ฮัลโหลสวัสดีครับทุกคนอินเตอร์เนชั่นแนลดิสรงตายายงปีเนี่ยเปลี่ยนเลยก็จุสุไล่ดาก็เราเนาะเราดิมาเออฉันน่ะกูแท้ไปแล้วบริบาฉันก็กัดดีบาฮะโหฉันก็ดีอ่ะไอ้ลูกอืมพุ่งขึ้นเลยตาตาจีแท้ท่าเลยกัดจียาท่าเลยเนี่ยเนาะนี่สิไม่รู้แหละฉันน่ะยีแต้วนี่แล้วสุดพี่แล้วแท้ท่าพี่วันน่ะยาท่าเลยได้ๆๆรู้แล้วรู้แล้วเอ๊ะเนี่ยเอาจ้ามาเว้ยรู้แล้วเพิ่นได้ตุ๊แล้วล่ะโอเคซ่าๆขึ้นมาเว้ยอ่ำัดดีอ่ะตุ๊ละบาเปียเนาะไอ้ไม่รู้แน่ไอ้เตะโลจี้ซอมิงลาบาญาติมานี่ย่ะกะไรไม่รู้แน่เสียไอ้นี่ไม่รู้แน่เดี๋ยวโลนี้ไปมั้ยเด้မလူပါနဲ့တဲ့နော်ဝင်လို့ကတော့သူ့ပေါ်တာတွေမှာကြားလို့စာထားနေပါတယ်မလူပါနဲ့တလုံးကြီးပါဟုတ်ရပြီဘောစီဘောစီရပြီလွှင့်လိုက်ပြီဘောစီကျေးဇူးပါဟာအဲ့လိုတွေမလုံးကြပါနဲ့လို့မလုံးကြပါနဲ့နော်ညီမလေးနောက်နေညီမလေးကအကကြီး16တဲ့ဗျာနော်ကျွန်တော်တို့ကကြီး16 5000ရနော်16000ရမင်္ဂလာပါကိုဖန်ကင်းနဲ့ဘလို့ကိုဖန်ကင်းတော့လို့မနောက်ပါနဲ့16000မင်္ဂလာပါမလိုင်သားလေးမလိုင်သားလေးတကဲမင်္ဂလာပါနော်16000လို့ဟေးဟေးဟေးငါ့ဒီလီပဲဟေးငါ့ဒီလီလို့ဘောတရဘာကဘေးရယူမောင်ငါ့ဒီလီပဲယူမယ်လို့သူများယူဘေးကြီးခွဲနေသဒ္ဒါရီတော့သဒ္ဒါရီတော့ဘေးကြီးတွေခွဲနေပြီဗျာမဲရလားမရပါဘူးရရမရလားသားကြီးရတယ်တက်လီရောအေးရောပြီတက်လီကကြီးအဘေးချမ်းပြီဒီပွဲကကျွန်တော်တို့အရင်နေ့ကဆော့ထားတယ်လို့ပြောတယ်ဗျာကျွန်တော်ကတော့မသိဟယ်လိုဟယ်လိုစဝတ်ဒီခထုခုံနဲ့ဟုတ်ပါတယ်ဗျာစဝတ်ဒီခထုခုံလားဘေးချင်းကွင်းတဲ့ဘေးချင်းကွင်းတဲ့ဆိုတော့ဟုတ်ကဲ့ဟိုကိုလုံတို့ကိုစန်းတို့ရဲ့ကွင်းဗျာနော်အုံးရိုင်ပစ္စည်းရဲ့နောက်ကကွင်းပါနော်ပန်းပြိုလူလင်မင်္ဂလာပါနော်အဲ့တော့အတန်မကြားတာကြာတော့တယ်မကြားချင်တော့ဘူးတဲ့ဟုတ်တယ်တော့အာကြီးနဲ့နော်ကဲအမှတ်ကတော့တူးလက်ပါဗျာနော်ကြည့်ကြပါအောင်နော်တဲ့လာလို့တက်တက်လေးဟုတ်လားဝနာဇလုံးထုတ်ပေးထားတယ်အသားရှိမှဖြုတ်ချထားတယ်ကက်ကြီးရာသေးတယ်ဝနာဇလုံးပြန်ထုတ်ပေးထားတယ်ဒီပွဲကတော့ကျွန်တော်တို့ကောင်းအနေနဲ့ကတော့တသားကြီးဆော့မဲ့အနေထားဗျပွဲထွက်လာပုံကြီးရတာဝနာတလုံးထုတ်ထုတ်ပေးရနော်ကျွန်တော်တို့နောက်ကိုထောက်ထားပြီးဝနာရတယ်ကကြီးစူးစမ်းထားနေဗျာနော်ကျွန်တော်တို့ရသေးတယ်ကကြီးပြန်ပြစ်ထားပြီးတသားကြီးမိန်ပလေယာကသားနာမဖြစ်ကတော့ကျွန်တော်တို့ဒါတသားကြီးဆော့မဲ့အနေထားမှာတွေ့ရတယ်ကြားတယ်ဗျာနော်ကျွန်တော်တို့ဟယ်လိုလို့စွန်ဝါဒီကထုတ်ဝင်ဟုတ်ကဲ့ပါကောင်းမြတ်သူမင်္ဂလာပါကိုကိုမင်္ဂလာပါအပေးကျန်းနေကကြီးဟုတ်တယ်ဗျာကကြီးအပေးကျန်းပြီဒီပွဲကတော့ကကြီးဆော့ပြီးသားပါနော်အေးညီလေးပြောပါတယောက်ကရှေ့ကြီးတယောက်ကနောက်ကြီးလို့ရတယ်အမတ်ကဒူးလက်လားဒူးလက်ဟမ်ဟွာကကြီးကသုံးမှတ်ကြီးဒူးလက်ဖြစ်သွားတယ်ဒူးလက်ဆိုမှတော့ကကြီးရက်တက်မှာပေါ့ခန်းကြီးအေးโอเคโอเคโอเคအမှန်ကတော့3လက်ပါကပ်ဘလူစားပွဲတဲ့ဒီပွဲဟုတ်ကဲ့ဗျတသားကြီးနောက်ကိုထောက်ပြစ်ထားရဲ့ကောင်းနေဗျာတသားကြီးโอเคအမှန်ကတော့လက်3ပါနော်ကျွန်တော်တို့မင်္ဂလာညချမ်းပါတဲ့ဟုတ်ကဲ့မင်္ဂလာညချမ်းပါခင်ဗျာเออโฟนนี่แท้อ่ะเออแท้ล่ะเลยงั้นกูจี้ท่าได้มอมมาตานี่กูจ่อมิงลาป่ะเนาะมิงลาญาติจันนี่ว่ากุ้ยบักเกินเนี่ยส
ဆိုမင်းထွန်းကိုရံကုန်ဖွဲ့မလာဘူးလားလဲမလာဘူးပြဒီနေ့ရတာเนาะကျွန်တော်တို့ကျန်းလာကြီးလားတဲ့ကက်ကြီးရတယ်ဟုတ်တယ်ပြကက်ကြီးကတော့ခက်ကြမ်းကြမ်းပဲเนาะကျွန်တော်တို့ဘယ်လိုတွေရှိလဲဆိုတော့ညီလေးအမတ်ကကြွားနေတယ်ညီကြီးကောင်းပါတယ်ကွာအော်ကောင်းပါတယ်ဗျာတသားကြီးထိုးသွားတာเนาะဂုံစားပစ်ပိုက်ရက်ကိုမှဘယ်လိုင်းလဲဖြတ်ထိုးသွားခဲ့တာဗျပန်ကြီးရမယ်အဲ့ဒါမှနည်းလာဘူးဘယ်နေလိုက်တော့လာသူရောက်တယ်ဆာနေပြီညီအပွဲကလိုင်းလွှင့်နေနော်ဟောကဲကိုကြီးလိုင်းတော့လွှင့်နေပြီโทรท้าบีเอ้ยเก๋อำมาก็รอ2 3บาเปียเนาะอำมาก็รอเนาะ29อยู่มั้ย929รอ2 3บาไม่ชื่อเอาเลยเอาไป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 เอาတကယ်ကိုအပေးကျန်းဆုံးလူစားပါဗျ။ဟုတ်ရရှိလား။မေမေးရတောင်းမယ်လေပြောပါမလေး။ဝနာမေးရသေးပါဦးညီလေး။ဂျိုဆိုးတန်ချားနေရတယ်။ဟုတ်တယ်ဗျ။တော့ကြော်သူရေး။အေးအေးညီလေး။ကဲမှာကတော့2ဟိုနည်းနည်းလေးအောက်ဆုံး3ပါဗျ။နော်။ဟုတ်တယ်။ခေါ်နဲ့။ကဲ3 over ပါဗျ။ဟုတ်လား။ဟိုညောဂျိုဆိုးအယောင်မထွက်နဲ့နည်းနည်းတော့ okay ။ကိုမကနေနေချဲပေါက်တယ်ဆိုလည်းမသားတော့ချစ်ပါလားငါဝင်ရပါချစ်ပြီးနေပါပြောမြန်မြန်ပြောညီမန့်နေဖတ်ချင်တယ်ဘယ်ရရှိပါလဲနောက်ဘယ်ရရမလားဆိုအမှတ်တူလေးဘယ်ရမင်းဘယ်ရကြိုက်လဲဗောဒါပဲရှိဘယ်နဲ့လီရောအဲโอเคโอเคမင်းယူမလားတက်လီပဲရရအေးအေးတထောင်နေပဲအေးရပြီရပြီเออฮัลโหลเออจ๋าเนี่ยจ๋าเนี่ยกองมาเนี่ยกัจจีบ้านนี่ตะถองยะพี่เนาะกัจจีบ้านนี่ตะถองโหเออตะลีเว็ดตะกัจจีเอ้หอบบ่าวเมย์เมย์หัววนาบ้านนี่ตะถองยะพี่วนาตะถองวนาตะลงทุบไปทาบีตาตาจีชื่อมาผุชชาไลบีเวทวาเกเรเปียแกโพตรีบาแกบอกว่าเลเวล5000นี่ขอกงบีเปียโพตรีบาเนาะกูเป็นเปลี่ยนมาละบ่เปลี่ยนมาเปลี่ยนไอ้ดูว่าดูว่าไอ้เลยบ่ล่ะโอ้มันก็เลยจ้องซะกูไม่ต้องตั้วมาเลยนอกนี้จะเลยมาตัวเล็กๆไล่มั้ยสรเอาดูแล้วพอยากอ่ะไอ้ดูอ่ะอืมเราจะเอาไปมาตะคันชื่อไอ้ตัวบางงั้นโหลสึกก็บลูเลยตูเมียงั้นนี่แหละไอ้โหลไม่ตัดอูเพียไอ้ไม่เผอเปลี่ยนไล่ตั้วละจ้ะกูเป็นมันเนาะเป็นมันเนี่ยห่าวเนี่ยนี่ขยี้เลยเว้ยတော့เป็นมันเนาะเป็นมันเนี่ยมันน่ะแหละลามั้ยมันน่ะแหละลามาไปห่าวดิไอ้ไม่ตัดอูไอ้ไม่ตัดอูงาเต้กูอ่ะไอ้ตรงอ่ะแหละไอ้ยิ้มมัวไล่ไปเลยอ่ะชิงอ่ะฮัลโหลเนยโอเมยละมานอกตะลีละญีอยู่วะเอ้ยอยู่ยะเลยยะเลยอะซอรอพี่ลินอำมาละอำมาก็มากัจจีตะมัดตาละประมาณ 19,800 ประมาณนั้นน่ะไม่เกิน 20,000 มันเกินไม่เกิน 20,000 ตะลงญีนี่แหละตาลีตะลงญีนี่แหละไม่รู้เนี่ยเอ้ยกัจจีบ้านนี่นอกตะถองยะพี่เนาะตะถองยะพี่เกวีตั้วแก่พี่เนาะวนาบ้านนี่ตะถองยะพี่เนาะวนาตะถองโอเคมาก็တော့3 4ပါဗျာเนาะ5 3ล่ะอ้าว5 3ดิต้องละเนี่ยอยู่อืมดูเลยอยู่ฮัลโหลเอ้5 3ပါဗျာเนาะอ่ํากับกัจจี5ပါเนาะเอ้ยပြောပါไผ่ตรีไผ่ตรีญีเลย2มัดกว่ากับบลูอ่ะไผ่ไปจี้เนี่ย
ဘယ်ကယူဖို့လဲညီမြန်မြန်လေးပြောလက်ဖန်ညဘာပွဲရှိသူတို့ခဲကဘလူးဆိုရင်တော့မေးအောင်ဝနာတော့အမှတ်နေနေရနော်ဝနာတော့အသုံးကက်ကြီးက9ညီလေးရဲ့ညာတော့ညူမှာဝနာကက်ဘလူးက6မှတ်တော့ဖြစ်သွားပြီစတော့ဆိုပါစစ်3ပါနော်အမှားများဒီမှာစီးရရကကြည်ဆိုမရသေးဘူးပြောက်ကိုရဲ့ကကြည်ဆိုမရသေးပါညီတသားကြီးမတင်ထားပြီနောက်ကိုထောက်ထားတယ်ပြန်နော်ရသေးတယ်ညင်နေ哦အေးသားလေးပြောအမအမကွာဝိုင်းညင်မຢູ່သေးတော့နော်ဟောလာအဲ့လုံးလေးနေမင်းရှိူကြည့်ပါဗျာနောက်ပြန်ကဲအမ3 6ပါဗျာနော်ကဲအမကွာနေတယ်ညီရေမຢູ່သေးတော့နော် 3 6ပါသူတောင်းပြန်ရေပို့လို့မရတော့ဗျာမင်းပို့လို့မရဟာကမကတိပဲလားဟောလာဟောလာတဲ့ဟောရောအမှတ်3 6ပါကျွန်တော်မန်နေဖတ်ပေးမယ်နော်အမှတ်ကွာသွားပြီဆိုတော့ကျွန်တော်မန်လေးတွေလည်းဖတ်ချင်းဟိုနေ့ကဘယ်သူနိုင်သွားလဲအကိုတွေမသိဘူးပြကျွန်တော်လည်းမကြည့်လေရတော့ပဒုံးလေးကိုပိုကြီးဆိုကက်ကြီးမပေးရဲ့လောက်ဖြစ်နေဟုတ်ကဲ့ဗျာနော်စနစ်ဖို့ပေးဦးကိုမကင်ဒီညာလောက်ပွေရှိသေးလားမှာသွားလို့တဲ့ပွဲကောင်းတွေရှိသေးလားစိုးမှုအောင်ဟုတ်ကဲ့ပါမှားလို့ပဲဖြစ်မှန်လို့ပဲဖြစ်ဖြစ်မှန်လို့ရမယ်နော်ကျွန်တော်တော့ဖတ်မိလိုက်မယ်။ဒါပေမဲ့ကိုရေးတဲ့စာနဲ့ကိုပြောတဲ့စကားတွေတော့တာဝန်ယူမှုတာဝန်ခံမှုရှိရမယ်ဗျ။မနက်ဖန်ကကြောင်းသားပွဲလားကိုတယ်။ဟုတ်တယ်ဗျာနော်မနက်ဖန်ကြောင်းသားပွဲပါ။အစ်စီပဲခြေကွင်ကင်သက်တွေ။ဟုတ်ကဲ့ပါလို့ဆိုမင်းထီအသားကြီးရဲ့အမားကန်ဖန်ကြီးမင်္ဂလာပါနော်။ဒီပွဲတွေကကစားသမားတွေရဲ့အရေးချင်းစစ်တဲ့ပွဲဟုတ်တယ်ဗျာနော်။ကိုပေါ်အောင်ရဲ့မင်္ဂလာပါနော်။မန်းနေကြော်သွားနားလည်ပြီးပါ။ကောင်းပါနဲ့။ဟုတ်ကဲ့ကိုကြော်ဝင်းမင်္ဂလာပါကိုလောက်မင်္ဂလာပါနော်ဒီဘက်နှစ်ကိုကိုကြီးနဲ့ဟုတ်တယ်ဗျကိုကြီးကက်ကြီးအောက်ထဲပဲလာတယ်နှစ်ဖက်လုံးအောက်ထဲပါဗျကောင်းလိုက်ကက်ကြီးလည်းပိုက်ရှက်တယ်ဝနာရှိကိုဖြုတ်ချထားတဲ့ကက်ကြီးရသွားပြန်ပြီနောက်ကိုထောက်ထားတယ်တသားကြီးရထားတယ်ထိုးတင်ထားပြီဗျဘယ်လိုင်းနဲ့ဟိုကဘလူးယူထားပြီတလုံးထောက်ထားတဲ့ဝနာရှိကိုချင်းလုံးကိုလှည့်ချခဲ့ပြီမဲ့ကက်ကြီးကလည်းနောက်ပြန်ထောက်ထားတယ်နော်ကောင်းနေဗျတသားကြီးเนาะခြေသားတွေဆိုပေမဲ့မထင်အောင်ဗျခြေခွင်လေးတွေတော်တော်ကောင်းကြတယ်เนาะဟုတ်ပါနေရှင်နေသမားတွေဆိုရင်တော့ခြေခွင်တော်တော်ကောင်းတယ်ထင်ရပေမဲ့ခြေသားတွေလည်းကောင်းနေဗျခြေခွင်လေးတွေရတယ်ဝေးကဲဝေးပါနဲ့ကိုမကြီးရေကဲအမကတော့ဖိုးစစ်ပါဗျာเนาะမဟုတ်လေအဲ့ဒါဖမ်းမှာဖိုးစစ်ပါမနက်ဖန်ညာကြောင်းပါတယ်လို့ကက်ကြီးကြောင်းသားလေးမမဆိုကက်ကြီးနဲ့ចောင်းသားလေးเนี่ยမခတ်လာဘူးဗျာเนาะဟဲ့ဟာမသိကြအောင်ဆိုတော့ခေါင်းကြာအမ်စူရဲမင်္ဂလာပါကက်ကြီးနဲ့ចောင်းသားလေးခုံကမစော့ပါဘူးဗျာเนาะកောင်းလေးမလောနဲ့အသက်ရှူထားမယ်ဟုတ်ကဲ့ပါဗန်လင်ဖားလေးတွေပွဲကြည့်ကျင်နေဗန်လင်ဖားလေးတွေမစော့သေးပါဘူး30ရှိရသေးလားတဲ့ဟုတ်ကဲ့ဘောဒီရေးမေးပေးမယ်เนาะကက်ကြီးစကေးကောင်းလုံးနဲ့ရတယ်ဟုတ်ပါတယ်ဗျာအခုလိုလိုက်လွှင့်ပေးတာကျေးဇူးပါကိုပကင်းတဲ့ဟုတ်ကဲ့ကျေးဇူးပါမြင့်မြတ်အောင်ရေးကျေးဇူးပါเนาะ38ရှိသေးလားတဲ့38ကျိုးတို့38ရှိရရင်38ရှိသေးလားတဲ့အဲဘောစီရေမရှိတော့ဘူးတဲ့ဗျာနော်38မရှိတော့ပါဘူးတဲ့အမှတ်က46ပါကိုသက်ချိုရေမရှိသေးပါဘူးဗျာနော်ဆရာတပည့်မခတ်ဘူးလေတဲ့ဟုတ်တယ်ဗျာနော်ရရင်ထုံးရှိလားအကိုတဲ့ရရင်ထုံးကကျွန်တော်တို့ချင်းခတ်တဲ့ရရင်ကိုပြောတာလားမသိဘူးရှိပါတယ်နော်ဒီမှာဘေးကြီးလောက်နေပါတယ်ဘေးကြီးလောက်နေတယ်ဗျာအော်ကိုကြီးကက်ကြီးရဆိုရင်တော့ကြေးကြောပေးရမယ်ဗျအမှတ်ကနှစ်မှတ်กว่าနေတယ်ဟာတယောက်၄ထောင်ရှင်းတော့ခြေကုန်ခြေကွင်ကျွန်တော်အတိုင်းပဲဟုတ်ပါတယ်เนาะညင်တယ်ဗျနော်အသက်51ပဲ71လည်းဖြစ်ရပြောကဲဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီညာရာပေးလေးကိုလည်း like share လေးလုပ်ပေးကြပါဦးဗျဝနာဘောစီကကြိုးစားလာ
กแกสิพูเปียเนาะนูเลยนูเลยเลยกว่า18ตองเลยอ่ะกูเย18ปีเองเนาะยาแกมันก็တော့สิพูบาเปียเนาะ18ส่วนเองเนาะอยู่แม้ลูกชื่อดิญีแกกะจีซาไปป้ายไม่จ่อเวมิงลาบากูเยอะอเมียอาไปเนี่ยเนาะโอเคว่ากูละมิงลาบาเจลีไอ้กูมิงลาบาเนาะโอเคโตลีอยู่เลยโอเคขนาดนี้เนาะกูกัจจียาท่าเลยเปียเนาะวีตั้วแกบีเปียเนาะแล้วเลยสันตราจีอ่ะจีอ่ะยาดายไปบายาอ๋อบอสิกัดอ่ะอ๋อมูญีเลยมิงลา18บอสิ3ลีรอชื่ออยู่โกล่ะบอไปแล้วหอกๆเก้งอยู่มั้ยโก18ไปแล้วหนูชื่อเลยโหมาโหล่ะโหล่ะเจออ่ะงาตุ๊บไปมั้ยนี่นำมาท่องไปเลยนี่ปีนเหรอนี่อ่ะงาใส่อ่ะเนี่ยดาเมียนี่อโลกูอีหอกว่า3หลียามเลยกูอำมาก็ตะตาอีตะมัดกว่าล่ะบลูหอล่ะ56กูอี56ผิดว่ะสนน่ะตะตาอีตะมัดตัดว่ะกูเนี่ยเปลี่ยนเบียวជីมั้ยเลยกูอีไม่จ่ายอยู่เลยนะอดีมาไม่ปิ้วอ่ะดีล่ะ19เลยยา19อ่ะอยู่ๆเนียวๆเมนเดียวเนี่ยไม่ไปอูหญ่าไปนลีแท้เว้ยนลีเมียวตะเกียบไปเลยครับเมียมาเมียวเอาหนูตะเกียบโนนายว่าบาผิวชมว่าไม่กล้าออกจ้ะเลยเออชมว่าอเมธิบอสิ19มาตองมา2ลีไปยามบอสิตัวเมียนี่รอไปเลยอยู่เดี๋ยวเปาะนี่กูอ่ะหมักตะมัดไปกว่ารอเลยดิสาเมียนดีอ่ะยัดทันกุ๊ด19 2ลีบ่ฮะเอาก่อนเอาก่อนเซาะๆกูอีอะโซ3ลีเนาะกูอี19เนี่ยตะลีแค่เลยเนี่ยอย่างพี่อ่ะนี่นจีด้าเลยไม่นี่เนี่ยกัดจีบ้านนี่ไปแล้ว19ไปแล้ว3ลียาไปกูอีวันหน้าบ้านนี่19ยาไปแล้วออกจีเนี่ย2ลียาไปพอดิกูอ่ะอปอจีกูอีจ่ายเนาะไม่รู้กระแสกูตะลีเด้มาแท้อ่ะคนละมาท่าสิสิดีวะนี่มันโนเลยมาโหลไปมาเถอะไปมาเถอะมามาเถอะพี่อ่ะไปมาเถอะสิเสกูยาพี่รอวันหน้าบักนี่ตะถองยาพี่ตะถองออกก่อนนี่ออกจีนนี่ไปไหนกันนะจีเย่ซิมบิวดอเดบาโกลาไม่รู้กว่าแม่นี่ไปผัดดอกอะติจีดิเนี่ยกันนี่มา2คู่ตาญีนี่ပြောပါဒီမှာအေးလားလေဒီမှာလေးအေးရအမတ်တူွားအမတ်တူမလားဟုတ်လားတသားကြီးအမတ်တူဟုတ်လားအမတ်တူပဲကြီးမေးပေးကြည့်မယ်တော့တသားကြီးလေပဲတွေပြန်ရှိပါတယ်เนาะကြီးတွေမေးပေးလိုက်မယ်เนาะဆင်ပြူတော့ညီမလေးနေတယ်ဟုတ်ကဲ့အေးညီဘယ်နဲ့လီလဲမသိအေးတိတ်ွားတိတ်ွားညီအတန်းပိုင်ပို့ထားလိုက်နော်တော့ပဲရပါပလိခံပါလေပဲပြန်ပေါက်သွားပြီနော်ကျွန်တော်တို့တသားကြီးလေပဲပြန်ပေါက်သွားပါပြီနော်သူတို့ပဲကက်ကြီးနဲ့ကိုပကင်နဲ့လာပါတော့မတွေ့ရအောင်စာရမြင်လိုက်စင်ပြူရောညီမလေးနဲ့အဖိုင်လိုက်ညီစော့ကျင်နေတဲ့တဲ့ပေးပါတော့ပိုင်မင်းအေးတော့စိုးနေပြီကက်ကြီးဟုတ်ကဲ့ငါရောမပါဘူးလားညတော်ကပြရတဲ့အိမ်မက်ยาดามาโทรไล่อ่ะกูเด้โอเคกูปะโกยเมงลาบากูปะโกยเมงลาบาเนาะกูอูเยเมงลาบาตะชู่มั่นนี่จนอมายจ่อตั้วแกเนี่ยเนาะเนเน่บ่ฮู้อะลุเลเนเน่ชุบวะละอะหลาเลนี่ผัดมีดาน้าเลยไปบาเด้วะหน้าตะลงทุบทาแกอยู่เนาะตะตาจีนอกกูทอกทูทาบีตะตาจีปู่ดาเลเนเน่วะเด้ยาดีเด้ตะตาจีเบ้วันหน้าก็บดุเน่นี่ล่ะแหละกูปะกินน่ะวันหน้าก็ดีมาแล้วตัวอคันงาบี้นี่เลยเปียเนาะบดุเน่ก็จองแล้วไม่ติดอยู่จนเราอ่ะดีมาแล้วนี่ล่ะไม่เข้าหรอกเนาะซิมพิวเตอร์อกูยีเด้ญาติเลยมิงลาวะตอซู้นี่บี้กูยีเด้โหดเด้ญาติเลยตอซู้นี่บี้รออะก่อนนี่ไอ้ญีนี่ပြောป่ะก้าวเลย
ကြားတယ်အရှာပေးမယ်လေဒီနေ့ကတော့တခြားပွဲတွေလုံးတော့မပေါ့သေးဘူးဘာမှမပြောမသိရသေးဘူးဒီနေ့ဒီရကတခြားဟာတွေပဲလုံးသူတို့ကတနေ့ဟာတနေ့ပဲဆော့တယ်လေเออเออกูบูยี่รอเปียวท่าเนกูย่าเลยย่ากูมันได้ยับเปลี่ยนเปียวไปเลยเนาะเออเออนี่เลยเออเอบาเอบาเอบาโอเคบาแกวนเอาจิชุเลเดียวชินไซทูไปเจซุติมาเลยแกโลกินซ่าอ่ะကိန်းသားရာဝါနာပါတဲ့ညီကိုတွေရှိခဲ့ရင်တော့ကျွန်တော်တို့ဆင်ပြူတော့အေဂျင်ကညီမလေးချော့ချော်လေးတွေဒီမှာသွားရောက်ပြီးဆက်သွယ်လို့ကစားလို့ရတယ်ဗျာနော်ဝါနာပါတဲ့ဒါညီကိုတွေအတွက်ကိုပြောတာပါနော်ဘိုင်မီအဖိုင်းနိုက်တွေမရဘူးတယ်နော်ဘိုင်မီပါစားပဲရမယ်ဒါပါကဲအမှတ်ကတော့စစ်ဩပါကိုပကင်ကြီးဝမ်းဝမ်းစော့ကျင်နေတယ်ဝမ်းဝမ်းညီမစော့နိုင်တော့ဘူးနော်ဟောတတကြီးကောင်းပါလေကွာအဲ့လုံလိုက်ပါလားခြေခွင်ကြီးနဲ့အာဝနာကောင်းပါလေတလုံးထုတ်ပေးထားပြီတသားကြီးရှိကိုခောက်ခွေထားတယ်ပြန်ထောက်ထားပြီတသားကြီးပဲဗျမိန်ပလေယာဖြစ်နေတော့ဒီပွဲကတသားကြီးဥဆောင်ထားတာတွေ့ရတယ်ဝနာကတော့ကျွန်တော်တလုံးထုတ်ရဲ့အလစ်အငိုက်မှာပလေယာတွေပြည့်မယ်ဆိုတဲ့အနေထားမှာရှိတယ်ဗျဒီပွဲရဲ့အနေထားမှာတော့နော်ကဲတိုင်ကတော့ no လို့ all right တဲ့အတွက်ကျွန်တော်တို့စစ်စဲပင်လားမှတ်ပလောက်ကိုချော်ကြီးမှတ်ပလောက်တော့စစ်စဲစစ်စဲမင်းမှာအမှတ်ကကျွန်တော်ကက်ကြီးတမတ်တာထားပါတယ်နော်ကိုပကင်ကြီးကြာစီဟုတ်ကဲ့ပါမင်းသားကြီးတို့ပွဲအဖွဲမလာဘူးလားလဲမလာဘူးပြတော့ကိုစော်ကြီးရဲ့ကိုပကင်ဟိုနေ့ကပွဲအမြင်လေးသိစီခြင်းလို့ပါဟုတ်ကဲ့ဒီနေ့လွှင့်ထားတဲ့ပွဲကိုပဲအာရုံစိုက်ပြီးကြည့်စီခြင်းပါတယ်နော်ကျွန်တော်လည်းမန့်နေလိုက်ဖက်ရတာတောင်ဒီကဒီနေ့လွှင့်တဲ့မန့်တော့ကျွန်တော်လိုက်လို့မမီတော့ကျွန်တော်ရဲ့ဉာဏ်ပညာအဲ့လောက်ထိအောင်မမီဘလို့ပါနော်ကိုပကင်ကြီးမင်္ဂလာပါဟုတ်ပါတယ်ဗျမင်္ဂလာပါညီလေးကြီးညာရအောင်ပါဘိုးရေကစားဝင်ပါလာကြည့်နော်။အေးရေရေးပါဘူးလေနော်။ဒီလန်းလန်းရှောက်တက်တာကတ်ဘလူးပတ်ကျွန်တော်တခြားနောက်တစ်လုံးထဲမှာမန်လိုက်ဖက်ပြီးတော့တော့မမီဘူးပြ။မေးတာပေးတာမေးရတာ။အဲပြောပါညီ။အေးအယူပါ။အားကြီးတယ်ငါတော့မနေဘူး။အားကြီးတယ်ဝန်နာဘက2000။သူကဘယ်ရတယ်။သူလည်းဝန်နာ။ဝန်နာတွေကြီးပဲတူနေတယ်ညီ။အေးကောင်းနေပြန်နော်။ဝေးသွားခဲ့ပြီဘလို့ကြတယ်လေဒါနဲ့လိုက်ထိုးကနေတော့မှာကကြီးပေးကြမ်းလာဟုတ်တယ်ဗျနော်အမှတ်7 over ဟုတ်တယ်အကွနားလဲနားလဲပဲဟိုဘက်ယူလာတော့ကိုဘကြီးအရင်လိုစော်ကြည့်တော့မဲလာဟုတ်တယ်ညီအဲ့ဒါတော့အားနေချက်လေးတခုဖြစ်နေတော့နော်ညီလေးစောသိန်းဆန်ရေးနော်ကကြီးကိုခုံအောင်လီမခက်ရဲကြဘူးလားအဲ့မခက်ရဲကြပါဘူးဗျနော်မင်္ဂလာပါကိုဘကြီးဟုတ်ကဲ့ပါအဲ့ဒီလက်မင်္ဂလာပါလိုက်ပါပါໂຊໂມດີນະມະນີນະກວ່າຊິອັນນີ້ອຍອງນີ້ຕາຖွက်ເດໂຮເບຕົ້ານີ້ບໍ່ລະອໍເລດີຍາອາປີ້ນີ້ບາແດ່ເດໂຮກະອາປີ້ຫມູ່ຈີຊູຕິມາແດ່ກອງນີ້ຕິດມາລົ້ນແດ່ເອີ້ໂຕຕາຍີ້ອະມາກັນປະໄຕຈີກະໂຍຍີບາໄດ້ແມ່ສາດີບໍ່ເປັດແດ່ໂຊເບໂຊເບໂຮກອງວ່າສາດີເອີ້ຍີ້ລີບິໍຈ້າແດ່ເນາະເອີ້ເບເບຈີຖ້ອແລ້ວໂຕຈີກະໂຕອະໝັດບໍມາຈີບີເບຢູ່ຫນີຈາດາຢູ່ຕະຕັດຈີຖွက်ແດ່ໂຕກະບໍ່ຊິຢູ່ຍີမပေးတော့ညီအမကအမတူတူဖြစ်သွားတယ်ဆယ်မင်းအောင်တစ်ခါမရှိလို့လားတစ်ခါမရှိရဲ့တပည့်ရတယ်ဝါနာဖြစ်နေတယ်ဟိုလောလောတယ်တော့အမတူရင်တော့ခြေကွေနဲ့အန်ခြေကုံဆိုတော့လေခြေကွေဘက်ကပဲဝညီလာဝါအွန်လိုက်တော့ဗျမာတာကြီးယောပေါင်းလုံးပါတယ်အိတ်ချင်းပါပြီညီကပလူမင်းသားကြီးဝင်ပြီးအိုပင်ထိုးအိုပင်သက်ခုံထိုးစုံလို့တဲ့နောက်ပွဲရှိသေးတာဟုတ်ကဲ့နောက်ပွဲကတော့ရှိသေးတယ်ဗျာနော်ဝင်းလွင်ဦးတို့ပွဲရှိအောင်မယ်နောက်ပွဲเนาะကျွန်တော်တို့ထိုင်နေကိုထိုင်ထိုင်ကြကျွန်တော်ထိုင်နေဟုတ်ဟုတ်ကပရှင်ရေးတဲ့ချိန်တော့ပဲကျွန်တော်ထိုင်ပြစ်တယ်ဘလုံးညီဟောအေးအေးကိုနေကရှင်မနမကကြည်ကိုအားပေးတယ်တဲ့ပေးအကဲလာကဖိကစင်91 kg ဟာမတည်းကအားပေးခဲ့ကြိုက်ခဲ့တာပါတဲ့ဟုတ်ကဲ့ပါအားပေးပါနော်ကစားသမားတွေကိုကိုကြိုက်နေတဲ့ကစားသမားတွေကိုလွတ်စွာနဲ့အားပေးလို့ရပါတယ်နော်
ဆင်ပြူတော့အင်ကြီးတွေနဲ့ဆိုပူချောတဲ့အကိုကြီးတဲ့ဟုတ်ကဲ့မင်္ဂလာပါဂိမ်းကစားခြင်းတို့အဲလေဟိုနေ့ကပွဲရုပ်ပေါက်ပါတယ်ဟုတ်ကဲ့ပါလူကြီးမင်းတို့အမြင်တွေမှာမှန်လို့ရတယ်နော်လူကြီးမင်းတို့သုံးသက်လို့လည်းရပါတယ်ဗျကျွန်တော်ကတော့အဲ့လောက်ထိညံရေမမေ့ဘူးဗျဆင်ပြူတော်ကစုံတွေနဲ့ကိုပကင်းတည်လိုက်ပါလားဗျာကျွန်တော်တို့ကတော့ဟုတ်ကဲ့တည်တော့တည်ထားပါတယ်နော်မြန်မာပြည်ပြန်တဲ့အချိန်ညမှာကျွန်တော်တို့သမင်းဆိုင်မှာအတူစားကြဖို့နော်အပီးချမ်းနဲ့ပေါ့တဲ့နှစ်တစ်ကိုအောက်ထည့်တဲ့မြန်မာပြည်လူမွေးခြင်းတော့မခတ်တတ်သူတွေကိုအားပေးပါတယ်တဲ့ဟုတ်ကဲ့ကျေးဇူးပါပေါ့လေနော်ဘသူပဲဖြစ်ဖြစ်အားပေးလို့ရပါတယ်နော်အမစီရိမင်္ဂလာပါတသားကြီးဝဏကိုပကင်းကက်ကြီးတဲ့ပကင်းအကျော်နဲ့ဆိုကြည့်ကောင်းပြီတဲ့မလောက်ပါနဲ့တဲ့ကျွန်တော်ကချင်းမခတ်တာကြားပါပြီနော်အဲ့ဒါကြောင့်ခတ်လည်းမခတ်နိုင်တော့ပါကဲဝေးသွားတာဖြစ်တဲ့တော့78ပါဗျာနော်78ပါအကိုပကင်းနဲ့ကကြီးဂုံတယ်ကြည့်လေကစုံကင်းနဲ့ကိုထွက်အောင်မဟုတ်ပါဘူးလို့လောက်ကြပါနဲ့အာမရသေးဘူးဗျညီ78ပါအမကနော်ကကြီးစားဖက်ပါဗျာဆရာကြီးပါစင်ပြူတော့ကစုံကင်းနဲ့ခုံချနေတာလေအငဲကောင်းကြီးမင်္ဂလာပါလို့အောင်မဟုလှုပ်သွားလားလို့ဟူးစမလာဘူးလားဗျာဒီနေ့ဟူးစမလာပါဘူးเนาะမြူးကြွားတဲ့ဟူးစတော့မလာဘူးဗျကဲဝါနာတလုံးထုတ်ထားတဲ့ချင်းကိုသတားကြီးနောက်ကိုထောက်ပစ်လိုက်ပြီဗျာเนาะကက်ကြီးရသေးတယ်ဝေးသွားခဲ့တာဖြစ်တဲ့တော့အိတ်7ပါပဲเนาะဆပ်ပစ်ချိန်မှာเนาะကျွန်တော်တို့မင်းစားကြပါအောင်အားလုံးနဲ့ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ထက်မြတ်နိုင်မင်္ဂလာပါเนาะကျမမင်္ဂလာပါအဲကက်ကြီးညပါဟုတ်ကဲ့ပါနော်ဒါလေး AC ဆော့ထားစမ်းပါလေဟုတ်ကဲ့ပါလို့အားရနော်အာပြီးမပြန်ဘူးတော့ကိုပကင်းနဲ့ငါဘဝနဲ့ငါရဟုတ်ကဲ့ပါဖတ်ပေးပါမယ်နော်တချို့မှန်နေမမြင်တော့နားလည်းပေးပါဗျာနော်โอเคအမှန်ကတော့78ပါအဲနှစ်ဖက်လုံးကုန်ဆိုတော့ကက်ကြီးဟောဦးဗျာတော့တသားကြီးတို့ခွင်ပါဗျာနော်တသားကြီးတို့ဝနာတို့ကခြေခွင်တီးတက်ကက်ကြီးရသေးတယ်ဗျာနော်ကောင်းနေဝေးသွားခဲ့တယ်ဗျာနော်ကျွန်တော်တို့ဒီကူးရနော်ဒီကူးကတကယ်ချင်းညာနာကတော့ဘယ်ရင်ကိုအတတရအပင်းနေမှာဟုတ်ကဲ့ပါနော်ဟဲ့ကျွတ်လာဟယ်လိုဟုတ်ပါစီကိုကိုတမင်သားကြီးအော်အမတ်ကအိတ်ဆေးမင်းပြပါစီအဲတတကြီးတို့အိတ်ဒီမှာတားလာရှင်ငါ့ကိုလာရင်နောက်ပြောင်းလာကြီးကတော့လောလောဆယ်ကတော့တတကြီးတို့တော့ကြီးကျော်တော့မပေးသေးဘူးထင်တယ်လိုင်းမောကလူတွေတော့ပေးလောက်တယ်18တွေပါတယ်ဟုတ်ပြီလားစားနေစားဟုတ်တယ်ဗျသူတို့ကတမတ်တားထားတယ်လေနောက်ဘွယ်တွေရှိပါသေးတယ်နော်ဒီဘွယ်လားဟုတ်တို့တွေကြီးကြီးကမရဘူးသူကစင်သားပဲဩဟာဒူနေတယ်ဘောစီအဲ့ဒါအဲ့ဒါအကြိုက်ဒူနေတယ်သူဟုတ်ကြောင်းဒရိုင်နာလောက်ပါလားဝေးဝေးကဲဝေးသွားခဲ့တယ်ဗျာနော် 78 ပါဗျာအမှတ်ကတော့နော်ကိုမျိုးရဲ့ပြန်ဆိုင်ငယ်နဲ့ပြန်လာတယ်ကိုကြီးကားနဲ့ပါဗျာနော်ကိုမျိုးကကားမောင်းနေပါတယ်ကျွန်တော်ကကိုမျိုးမဟုတ်ပါဘူးနော်ကျွန်တော်ဆရာကိုမျိုးကကားဆွဲနေပါတယ်လို့ဒါတာကြီးຢ່າသေးတယ်နော်ကက်ကြီးပဲဗျတလုံးထုတ်ပေးထားပြီဒါတာကြီးညာဘက်တောင်းကိုချထားတယ်ကက်ကြီးပြန်မိတယ်နောက်ကိုထောက်ပြစ်လိုက်ပြီဗျာနော်ဒါတာကြီးပဲနေလာခဲ့ပြီကက်ကြီးຢ່າသေးတယ်ဗျာနော်ตาตาอีเบเปียเนาะฉีกวนเปลี่ยนยาทาบีเปลี่ยนแท้ทาได้กะจี้ก้องไล่ได้กုံนี่เปียเนาะยัดเสร็จเหญิงปลัดนี่โอกะจี้โอ้ยมีวะเปียเอ้ยญีนี่เปียวเอ้ยญีเปียวนะเอ้ยโอบาห่าวเด้ญีမင်းအောင်ကြီးအကြိုက်တူနေအေးပါအေးပါအေးပါโอเคပါကိုမှတ်ပလောက်
ไอ้อ้อมาเนาะอ่ํากะเราจิเราทําไมซ้ําพี่บีล่ะไอ้ดอเด้ซ้ําพี่บาบีแล้วอนาคตเยตะนีลองเลยเทียนญีเมงลาบ่เนาะกูฉิอะเดเมงเนี่ยเมงลาบ่กูปะเกินเนี่ยโอเคเมงลาบ่ครับเนี่ยกูบ่กงทูหุบบ่าเด้เปียเนาะกูบ่กงทูกวนจ่อบ่าเนาะกวนออกแท้บ่าเปียฮัลโหลญีไม่ย่าเด้ญีย่าเด้ญีอะซะโอเคโอเคเอ้ยอะไรไรกับปลูบักก็นี่ไปเอา 2,000 ยาไปเนาะตาตาอีบักก็นี่ไปรอ 2,000 ยาไปเนาะเฮ้ยอยู่บ่าเฮ้ยแกกะจีซะไปบ่าเนาะจอนโทรท่าพี่ตาตาจีน้าโท่องมองท่าเนี่ยเปียเนาะชาดีเนี่ยวนะตูโกไดแม้มาเดินลาพี่น้าโท่องไล่พี่กะจียาดีเลยเปียเนาะตาตาจีเผ็ดอยู่ท่าเนี่ยน้าโกเปียท่องไล่พี่ยาๆคล้องเนี่ยเปียเนาะจูนเราตาตาจีชื่อเผ็ดชาท่าพี่ไอ้หนีเปียวบาအမကအိတ်နိုင်ကြီးလေဟွာကက်ကြီးရနိုင်ကက်ကြီးယူလာရနိုင်မေးပေးကြည့်မယ်လေနော်အဲခဏချင်းထဲထဲလာကက်ကြီးရနိုင်နဲ့ချက်မကြော့အဲညီโอเคညီတို့ငွေနဲ့မရအောင်နော်အကိုကဒီကငွေနဲ့ပဲတီးတန်းဆော့တယ်နိုင်နိုင်ရှုံရှုံတန်ကြီးနဲ့မရအောင်ညီဟိုနိုင်နိုင်ရှုံရှုံပဲဒီကတန်ကြီးတိုင်းပဲအကိုကလှုပ်လှုပ်တယ်နော်အဲ့ဒါကြောင့်ငွေစည်းပေါ်မှာပဲမူတည်တယ်ညီအဲ့ဒါကြောင့်မြန်မာပြည်နဲ့ကြောက်ကိုသိပြီဆော့ငွေစည်းလိုမျိုးကြောက်ဟိုပေါ်မှာပဲဆော့တာများတယ်ဆော့လိုက်လေကြောက်ကြောက်ဖို့များတယ်စည်းပေါ်လာကြောက်တယ်ဝေးတယ်ဟမ်နှစ်သိန်းဆိုဟုတ်တယ်ညီအဲ့ဒါကြောင့်တခြားလူတွေကြာသူတို့ကကြိုလွှဲထားပြီးဘတ်နဲ့ပဲတက်တက်ကိုဒီမှာထားထားတာများတယ်လေသူတို့ကအေးညီလေးဟုတ်ရောအေးပါအေးပါတိုက်ယူစီးစီးလားတမန်ကိုတက်တယ်ကဲအမှတ်ကတော့ကျွန်တော်တို့အိတ်နိုင်ပါเนาะကျွန်တော်တို့နှစ်ယောက်ကြောက်ထိုးတဲ့နဲ့ကက်ကြီးရေးတဲ့ဟုတ်ကဲ့အကောင်းဆုံးစူးစမ်းနေပါเนาะအာကြီးဖိုးတဲ့တို့တဲ့ထိုင်းပြိုင်ပွဲသွားလို့ရှိရင်ထိုင်းရောက်ရွှေမြန်မာတွေနဲ့တည်ဖြစ်ဖို့လားလားရှိလားကိုယ်ပဲရှိပါတယ်ဗျာเนาะတို့တို့ကဲတို့ပတ်စဖို့ရက်ကြော်လွန်ပြီးတော့ဒါယူလာခဲ့မယ်ပြီးရင်ဒါပြင်ဒီအာကသာဝန်ကြီးဌာနကနေပေါ့ခွင့်လွတ်နားလည်မှုလေးတွေရှိမယ်ဆိုရင်ကတော့သူတို့ဒီမှာကြီးပွဲတွေယူဝဲလို့ရတယ်ဗျာနော်ကဲ9 over ပါဗျာနော်အမှတ်ကတော့ကျွန်တော်တို့နေခါလာမနေလဲငါကျွန်တော်မှမကြောက်ဘူးအေးအေးရရင်ထည့်ပေးမယ်ညီအတန်ပိုင်ပို့ပေးညီလေး9 over နေဟိုဟာယူမယ်ဆိုပြန်ပြောပေးနော်အဲ့တော့မကြည့်ရပါဘူးကွာအင်းပြန်သွားလာတာအေးညီလေးရောက်တယ်အေးပါကွာအဲ့ဒါကိုဘာမှမလုပ်လာပါဘူးကွာအခုယူပြီးတော့ပြန်လာကဲအမှကတော့9 over ပါဗျာနော်ဟောသားပဲသားပါဒီကိမလာနဲ့လာဦးကွာကပ်ဘလူးဘက်ကနေတစ်ထောင်ရပြီနော်ကပ်ဘလူးဘက်ကနေတစ်ထောင်ဘာရပါ့ညီမအကျင်နဲ့ဟမ်နံပါတ်တိုက်ဝနာဘက်ကနေပြီးတော့တထောင်ရပြီနော်ကဲ9 over ပါဗျာအမှတ်ကတော့နောက်ကိုထောက်ပြစ်ထားတယ်ဟာတာတာကြီးတလုံးထုတ်ထားတယ်ဝနာနောက်ကိုပြန်ထောက်ထည့်ထားတယ်ကက်ကြီးရထားတယ်ပြန်ထည့်ထားပြီဗျာနော်တလုံးထုတ်ပေးထားပြီလူလူလူကိုလူလူနဲ့ဝနာပဲပြန်ယူထားခဲ့တယ်ဟာကောင်းလိုက်တာကက်ကြီးအိုးကောင်းလိုက်တာဗျာနော်ကျွန်တော်တို့9 over ဟုတ်လားကဲအမှတ်ကတော့9 over ပါပဲเนาะကျွန်တော်တို့မောင်ကူရင်နှစ်ဘက်ကရမလားဟုတ်ပါစီရရင်ထည့်မယ်เนาะပါစီထည့်ပေးလိုက်နှစ်လီလောက်လားဟုတ်လားပါစီတတ်တာမရသေးပါအောင်ကိုကြီးရောရောအိမ်မဆန်လားอ๋อตะตาอีไม่อยากได้อูญีเนาะอะลออยู่เวกระนั้นเอมิสันลงล่ะเกวาดอกก็เอมิสันลงล่ะเอามั้ยพี่อยู่ไปบ่มั้ยเด้เนาะ
ကဲအမှတ်ကတော့ကျွန်တော်တို့အမှတ်2ပဲဗျာနော်ချိုးမန့်နေတော်တော်များများလဲကြော်သွားပြီဆိုတော့ချစ်စွာသောပရိသတ်ကိုလည်းအားနာပါနဲ့နော်တာကြီးရေးတဲ့ရွာမနေရေကြီးနေလို့နိုင်အောင်ခတ်ဟာဟုတ်ကဲ့ပါလေဝယ်ပေးဖို့တဲ့စူးစမ်းနေပါတယ်နော်ကကြီးထောက်မောင်းထားနေဗျာနော်ဝနာတစ်လုံးလုံးထုတ်ထားခဲ့ပြီတသားကြီးနောက်ကိုထောက်မောင်းထားတယ်ကက်ကြီးရသေးတယ်ထက်ပြစ်ထားပြန်ပြီတသားကြီးပဲသူကိုယ်တိုင်ပြန်ထောက်မောင်းထားတဲ့နှလုံးနဲ့နဲ့เนาะကျွန်တော်တို့ကက်ကြီးပဲဗျပြန်ထည့်ထားပြီဝနာတလုံးထုတ်ပေးထားတယ်ကဲကက်ကြီးမကတော့လက်နိုင်ပါကက်ကြီးတမတ်တာခဲ့ပြီဗျာเนาะလက်နိုင်ပါဟမ်နှစ်လီเนาะပြန်မေးလာအောင်ပြန်ကားဗျာလက်နိုင်ပါဘောစီတမတ်กว่าလက်နိုင်อยู่เยล่ะတမတ်กว่าဟုတ်တမတ်กว่าတမတ်กว่าဆိုတော့မကြော်ဟောရပြီเนาะ2လီအဲ့ဆိုဟုတ်ကဲ့ဟုတ်ကဲ့နှစ်ဘက်ကเนาะဘောစီဟုတ်ကဲ့ဟုတ်ကဲ့ရပြီเนาะตาလေးငါလက်မထောင်လိုက်ရအဲ့တာအီဘက်ကနေပြီးတော့2000ရပြီနော်ဘောစီဝင်တော့အောင်လာနိုင်ပါဘောစီကက်ကြီးဘက်ကနေ2000ရပြီနော်ဝါတော့ကက်ကြီးပဲနိုင်ပါဟုတ်ကဲ့ဒူတာဆုံးပြောရရင်ကက်ကြီးနိုင်စေချင်ဟုတ်ကဲ့ပါလို့နော်ဂူကြီးမင်းတို့ကြိုက်နှစ်သက်တယ်လို့ပေါ့နော်ကျွန်တော်တို့အားပေးလို့ရပါတယ်ဗျာအမှတ်ကတော့19ဖြစ်သွားခဲ့ပြီနော်ကျွန်တော်တို့တမတ်กว่าနေပြီးတော့ဂုံကွင်းနေဆိုတော့စပစ်ဒီမှာစကားပြောတယ်ဗျာเนาะလှုပ်ဆောင်ချက်လေးတွေกว่าဟားလိုက်တာ ਨੇ အမတ်တွေတက်တာလည်းမြန်နေဗျအောင်းမိဒါလည်းဘာလို့ထုတ်နေချိုးအောင်လို့ဆိုပြတယ်ပြောင်းချိုးအောင်ရာသေးတယ်ဘယ်ကချိုးယူတဲ့အဲ့ဘက်ကတက်တယ်ကကြီးအိုးပိုက်မကြော်လိုက်ဘူးဗျာနော်ဟုတ်ကဲ့ပြောပါမရတော့ညီအမတ်ကကွာဝိုက်ဆိုတော့တိုင်းတော့တို့အမတ်ကြည့်ကြည့်ပြီးမှယူတာဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဟောအမတ်ကြည့်ကြည့်ပြီးယူတာဆိုတော့လေကျွန်တော်လည်းအမတ်ကြီးလေးရောက်ရင်တော့လုံမပေးရတော့ဗျာဘာလို့လဲဆိုတော့တမတ်တမတ်ကမြန်နေဒါလေးဒီပွဲလေးကြလေဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟောဟောကဲမှက91ပါဗျာနော်ကဲကျွန်တော်မစင်ကြမှာဖို့မခေါ်ကြပါတော့နဲ့နော်ကျွန်တော်ဘေးကြီးပိတ်လိုက်ပြီဗျအားလုံးဆိုအမှတ်ကြီးထဲမှာဆိုတော့ဒါတွေကတခြားအနှိုက်ဖိုက်ပွဲတွေပါစားပွဲတွေလို့ open ပွဲတွေနဲ့ဆိုရင်မတူဘူးဆိုတော့ကြအမှတ်တက်တာတွေမြန်နေဗျတော့ကြအမှတ်ရုတ်တရက်ကြီးတက်သွားမှကျွန်တော်ကပေးလိုက်မိရင်လဲတဖက်လူတို့ကနစ်နာမယ်ကျွန်တော်တို့လည်းမကောင်းဘူးဗောနော်အဲ့ဒါကြောင့်မစင်ကြမှာတော့ကျွန်တော်မหนีတော့ဘူးနော်ဒီမှာမန့်နေပဲလိုက်ဖတ်တော့မယ်ဗျကကြီးထုတ်ထင်ထားပြီသသာကြီးထောက်ပြလိုက်ပြီဝေးတယ်ဗျာเนาะကျွန်တော်တို့အမှတ်ကတော့19မှာနှစ်မှတ်กว่าနဲ့เนาะတော်ကီကျွေတဲ့ကိုပကင်ရောချင်းကောင်ချင်းကောင်ပဲလားဟုတ်ကဲ့ပါလို့စောသိန်းစဲနှစ်ယောက်ကပိုင်ဒီကြီးကပိတ်အောင်ပိတ်လိုက်ငါပိတ်လိုက်တာဗောအမှတ်ကြီးတွေရောက်တယ်လူပင်ငမ်းတယ်ငမ်းတယ်လေးကိုပကင်ရေးဟုတ်ကဲ့ပါဒီဂုံကွင်းနေတော့ဂုံတီးတက်နေတော့ကြတော့ချက်ပြန်နေတော့ကြတော့မြန်နေတမတ်တမတ်အဲအကြောင်းမို့လို့ဟိုကလုံးလုံးမရဟိုကဒီဘက်အတီးပြုတ်နေတဲ့ချိန်ဟိုဘက်ကတမတ်တက်သွားရင်သွားရောအဲ့ဒါတွေကနေတာတော့မနေဘူးဘရိုတဲ့ဒီပွဲဆက်ခတ်တာနဲ့အမှတ်ကြီးရောက်တဲ့ထီပေးကြီးယူတဲ့သူတွေကတောက်လျှောက်ပဲဟေးတဲ့ဟုတ်တယ်ဗျကျွန်တော်ကတော့ပိတ်လိုက်ပါရင်နော်ဘေးကြီးကတော့ MC ရင်းဘာလို့ဆိုတော့အမှတ်ကြီးတဲ့ဆိုတော့မကောင်းဗျတရားနဲ့တရားပါကောမန်နေဖတ်ပါတော့တဲ့ဟုတ်တယ်လို့ယန်လေးကြီးကောမန်နေဖတ်ချင်နေပြီနော်ကပလူးနိုင်ပါတဲ့ဟုတ်ကဲ့ပါတသားကြီးပွဲဖြစ်လာတသားကြီးပွဲကမှခတ်နေပါရင်နော်ကိုရွေးတသားကြီးနောက်ကိုထောက်ပစ်ထားပြီကောင်းနေဗျကက်ကြီးနော်ကက်ကြီးကောင်းချက်တယ်ဟုတ်တယ်ဗျဂုံတော်တော်ငြိမ့်နေ
กะจีถ้วยหน้าน่ะขึ้นมั้ยเนาะดีบวยตัวกะถ้วยหน้าแหละยัดหน่ะชีควินตมะป้ายชื่อกะชามาเด้หอบป่ะเด้เนาะชิโกมิงลาบากะจีก้องจักกว่าเด้หอบป่ะเด้เนาะกูชิโกเยนายกูนายแม่กะจีเด้หอบแก่บาฉิซันหอบแก่บาเนาะกะจีเจ็บเปลี่ยนบาเสร็จเว้ยเว้ยดาดาดาแกอมากะเนาะ29ผิดตัวแก่บีเปียเนาะจารย์เราสนมากูยี่ห่อได้ดูว่าสนมาป่ะเนาะแกกะจี30เจ้ารองผิดตัวอีเนาะจารย์เรา29มาอมากะเนาะจารย์เรา29มาอมากะเนาะอมาก29มาเปียครูเด้ครูคู่หลอเลิกเวซูราจีก็จ้าနေရတယ်အမှန်လုတ်ွယ်ခတ်ကြလို့လားဟုတ်ကဲ့အဲ့ဒါတော့ကိုယ့်ရဲ့အမြင်ကိုယ့်ရဲ့အသိဉာဏ်လေးတွေနဲ့ပဲဝေဖန်ပိုင်းခြားသိမြင်သုံးသပ်ပါလို့ပဲအကြံပြုပေးရတယ်ကျွန်တော်တော့အဲ့လိုညံရင်ညံဆိုမမှီလို့ဗျသုံးသပ်နိုင်တဲ့စွဲရည်မရှိပါဘူးကျွန်တော်မှာတော့တဲကြီးဘလောက်လဲတဲကြီးက55 71ဖြစ်မယ်ညီစောဘကြော်ရည်ဒီပွဲရနော်ဘီယာဘီလေးဘီနာမှာချပြီးကွန်မန့်ဖတ်ပါကိုပကေနဟုတ်တယ်လို့ဇီရိုရေလူနေသေးတယ်။ကောင်းနေဗျာနော်။ကဲအမဟုတ်နိုင်ပါနော်။ကဲဒီမှာချုပ်ကလေးကတော့နည်းနည်းကြည့်ပေးပါဦးနဲ့ချုပ်ကလေးကတော့ချင်းလုံးကိုပြောတာမဟုတ်ပါဘူးသူ့ရဲ့ချုံမောတဲ့မျက်နှာလေးကိုပြောတာပါ။ချုပ်လေးပါနော်ဒါတော့ကျွန်တော်တို့ပရိသတ်တွေရဲ့အချစ်တော်ချုပ်ကလေးပဲဖြစ်ပါတယ်နော်။ချုပ်လေးကတော့သူ့ရဲ့ဂုံစားပိတ်တွေကိုပြကုန်ပြီဗျာနော်။လဲကူပဲလေးတို့ပွဲပဲရှိဘူးလားမရှိပါဘူးဗျသူတို့ကမြန်မာပြည်မှာပါเนาะဒါထိုင်းမှာဆိုတော့ကိုရံကောင်မတွေ့ပါလားဆိုတော့မလာပါဘူးဗျเนาะနောက်ထပ်ဆက်ပွဲရှိသေးလားနောက်ထပ်ဟုတ်ကဲ့ပွဲရှိပါသေးရဲ့เนาะຢາသားကြီးတို့ပွဲတွေရှိမယ်ဗျချုပ်လေးကိုတဲ့မမန်းခိုင်းနေတော့ချုပ်လေးတော့မန်းပေးလိုက်ပြီလို့နောက်ကြသွားရင်တော့ကိုရောမန်းတာကက်ကြီးကနောက်ဆိုဝန်းဝန်းအကောင်းဆုံးဖြစ်လာပြီဖြစ်ပြီဟုတ်တယ်ရလောလောဆယ်တော့နော်နောက်ပွဲကိုချင်းနောက်ပွဲလေးနောက်ချုပ်လေးကိုတဲ့ချင်းမပေးထိနေတဲ့အားကြီးနဲ့ကွာမင်းကနော်ချုပ်လေးနဲ့ဝန်းဝန်းတည့်ပေးမယ်လို့အောင်ရေချစ်ရတူတာချုပ်လေးတယ်ဟုတ်ပါတယ်ဗျာเนาะချုပ်လေးရတော့ဟာကက်ကြီးကြိုးစားတယ်ဗျာကက်ကြီးเนาะနောက်ထဲနေရောက်သွားတဲ့ချင်းတွေကိုလိုက်ပြီးတော့ဆော့သွားတာတကယ်ကိုကြောက်စရာကောင်းတယ်ဗျာဟိုးမိုက်တယ်ဗျာเนาะတကယ်ကြည့်ကောင်းတယ်ပွဲပါဟုတ်ပါတယ်เนาะကိုရံကုန်းတို့ဖွဲ့တွေကလောလောဆယ်ကိုရံကုန်းသာဝင်နေတယ်ရှိလို့ပါဖြူဖွဲ့မဟုတ်ပါဘူးမင်္ဂလာပါညီလေးကဲဒီမှာဒီမှာကျွန်တော်ဖြူခွေးရောက်တော့ကောင်းတဲ့ကိုကြီးပါမလောက်ပါနဲ့ဖြူခွေးရောက်လာရင်တော့ဖြူခွေးဘာရောက်တာချင်းနဲ့ခြေတော့နာပါလားဟုတ်လားဖြူခွေးစိုက်တဲ့ကောင်ကအင်းကပြန်ခံတယ်နော်ဖြူခွေးဟုတ်လားဟုတ်ပါဘူးကောင်းတယ်မြေတွေတိုက်တယ်ကဲတိုင်းကိုခေါ်ထားတဲ့ချိန်တော့ကျွန်တော်တို့ဒါဒီမှာဝတ်တုတ်တို့ဖြူခွေးတို့ကျွန်တော်တို့ရတာယူပဒါနာပါတော့ဒါကဆဲခံရတော့ရောက်ပြလိုက်ပါဆဲတော့ဆဲခံရရင်သူ့ကိုများဆဲပါကျွန်တော်မဆဲပါနဲ့လို့ตู้เวียซีว่าอยู่บ้านน่ะพี่ไอ้ไอ้นี่เบรเตยชอบนะนี่ว่าပြောผมပြောบลูกามาดานะนี่ว่าเหรอปอกกี้อ่ะดิเนาะหลบอ่ะเนี่ยโลโลนี้มาอย่าซีอ่ะยาวไม่ถั่วป่าวเลยถูกป่ะโตสู้นี่จิตแท้กองတော့ท้ายยาวเหมือนมาใช่ล่ะโอเคตู้เนี่ยเนี่ยตู้รอต่อจ้าบาเลยเนาะแกจียาตาจีเนี่ยกองกองวนะจีကကြီးခွင်းပါวะသူ့ကိုမျှလောက်လာတဲ့အဲ့ပွဲတွေဖြစ်မယ်ကြီးเนาะစောင့်အောင်မချောက်กว่าဘယ်သူနဲ့မှမချောက်ဘူးကြီးဝတ်တောက်နဲ့တော့မချောက်ရှေ့ကိုဖြတ်ထိုးထားတယ်เนาะကကြီးရသွားပြီဂုံနဲ့ချိတ်ချတာနဲ့ဝနလည်းကောင်းတယ်ဗျာဝနတလုံးထုတ်ကเนาะဟာတသားကြီးလည်းချတာကောင်းလုံးပါတယ်အမလေးစကီးတယ်เนาะဒါကတော့ကျွန်တော်တို့လေရှင်နဲ့မဟုတ်တဲ့ကြီးသားတွေရဲ့ခြေခွင်ခြေပြားတွေပဲဗျเนาะကျွန်တော်တို့ဒါတွေကတကယ်ကိုလေးစားမယ်လို့ပြောရမှာဗျာတသားကြီးတို့ဆိုရင်ဒါနေရှင်နေသမားတွေမဟုတ်ဘူးเนาะဒါမဲ့ခြေခွင်လေးတွေလှဲ့ချတာလေးတွေခြေခွင်စကေးလေးတွေတော်တော်လေးထိရောက်တယ်ဗျာနော်လောက်ပါနဲ့လို့ဘောစီကလည်းအားကြီးနဲ့ဘောစီဂုံကြော်ဆော့မလားဂုံကြော်အဲဆော့မယ် तू ကတော့ဘယ်တော့နေလဲဆော့မယ်ပဲမလုံးနဲ့ကျွန်တော်ကကကြီးနဲ့အဲ့ဒါ2-3ပေးမယ်ကျွန်တော်ကကကြီးနဲ့
မလောက်ပါနဲ့လို့ဘလို့ရို့လို့ကူးစားမလာဘူးညီလေးရေအညာသားလေးကိုကိုရေနော်အထွန်းတွဲပျောက်နေတယ်အထွန်းကလောလောဆယ်ရှိတယ်ဒါပေမဲ့ချစ်ဆန်းကအလုံးလုံးနေပြီထင်တယ်ဗျာနော်ချစ်ဆန်းကခြေတောင်းနာပြီးသွားကနေရနော်ပြန်ရောက်ပြီလားဩပြန်ရောက်နေတယ်နောက်ဆိုတွေ့ရပါလိမ့်မယ်နော်ယူဘတ်ယူဘဒါနလေးပြပါအောင်နဲ့အယူဘဒါနတော့ကက်ကြီးကိုပဲကြည့်လိုက်ပါနော်ယူဘဒါနကက်ကြီးကိုပဲကြည့်လိုက်ပါကျွန်တော်တို့မပြတော့ပါဘူးနော်မှုတ်ကြီးကိုပြောပေးပါတဲ့သူ့ဖန်မာလို့တဲ့မှုတ်ကြီးကတော့ဘေးထားမှာဘယ်ရောက်မှမသိဘူးမှုတ်ကြီးကနောက်မှာလို့မှုတ်ကြီးကဘီယာတောက်နေပါတယ်လို့နော်ကောင်းပါတယ်ကက်ကြီးအေးရှင်ဘွေအမှတ်ဘယ်လောက်ရှိရတာလဲလက်ဟုတ်လက်ဟုတ်လက်ဟုတ်နော်ကဲအမှတ်ကတော့လက်ဟုတ်ဗျသာသာကြီးတလုံးရိုက်ထုတ်ထားပြီးနောက်လုံးသိမ်းထိန်းထားပြီးထောက်ပစ်ထားတယ်အနေကတနည်းချပါဘူးဟုတ်တယ်ကိုကျော်ဝင်းကြီးဟာသာသာကြီးကောင်းတော့ကလှည့်ပြသွားတယ်ဟာရက်ဆက်လိုက်တာကွာကကြီးခုံကလည်းလိုင်းထဲမှာဗျာနော်ပြန်လိုက်သေးတယ်ရသေးတယ်ထောက်ပစ်တည်းကကြောက်စရာကောင်းလိုက်သာသာကြီးလည်းဘဲခွင်နေရောရတာဟာသာသာကြီးနှလုံးနဲ့ထိုးပစ်ခဲ့ပေမဲ့မလို့ဘူးရတလုံးနဲ့ပြန်ထားနေပြန်နော်ကောင်းလို့နဲ့ဗျာကက်ကြီးကက်ကြီးกว่าတာဟုတ်တယ်ဗျာနော်ကျွန်တော်တို့ကောင်းလုံးလိုက်တာဗျာဟုတ်တယ်ဗျာနော်ဆွတ်ဆူရယ်မနက်မှအကြောင်းသားပွဲရှိပါတယ်နော်လှိုင်းသားအကြောင်းသားတို့ကိုဘူကြီးတို့ကက်ဘလူးတို့ပွဲရှိပါတယ်ကိုပကင်ကက်ကြီးပြောပေးပါနော်ဟုတ်ကဲ့ဘာပြောပေးရမလဲဗျာနော်ကက်ကြီးကိုချစ်တယ်လို့ပြောပေးရမလားကဲကိုရိုးရဲ့ဟိုမှာအိုက်တော့ကတော့တော်တော်ပြိုင်းသွားပြီဒီလုံးကတော့ဟိုမှာအကျော်လေးချုပ်လေးကနည်းနည်းပေါ့အကျော်လေးပါရှော့ပေးလေအော်ဘာလို့ဒီလိုပဲကြည့်နေချုပ်လေးကတော့သူ့ကိုကြီးကိုစူးစူးဆိုက်ဆိုက်ကြည့်နေပြီနော်ကျွန်တော်တို့ဒီမှာပဝါတွေပါတယ်ကမ်းပေးနေတယ်ဗျအရင်ကထိုင်းတွေနဲ့အမြဲလိုလိုပွဲကောင်းတွေကြည့်ရတယ်တဲ့မြို့ချစ်သူတို့အတွေ့ဟုတ်တယ်ဗျကိုမျိုးချစ်သူတို့အတွေ့ပျောက်သွားခဲ့တယ်နော်အာကိုမျိုးချစ်သူလည်းအခုကျွန်တော်တို့တိုင်းလောကကနေထွက်ပြီးတော့အောင်မိုးနဲ့အတူကျွန်တော်တို့ရှယ်ယာဝင်စီးပွားရေးတွေလုပ်နေပါတယ်နော်ဟိုမှာတော့ဘောဒီအောင်မိုးပါနော်ကျွန်တော်အောင်မိုးနဲ့အတူကျွန်တော်တို့ရှယ်ယာဝင်စီးပွားရေးတွေလုပ်နေပါတယ်တိုင်းလောကကနေထွက်ပြီးတော့နော်လုပ်ပြန်ပြီကွာကိုဘောကတမောင်းနော်ကိုဘောရေးမင်္ဂလာပါလို့တောင်ကြပန်းလည်းရှိရတောင်ကြပန်းဝင်းလုံးစီမာလေးဝင်းလုံးစီမာရောကုံသွားပြီတဲ့ဒါလေးရေးမင်းကန်ဆိုးတော့ကွာနော်ကုံသွားတယ်ကိုရောင်းနေရဖေးလေးပဲပြေးတယ်ကြီးကလူကြီးတော့သူ့ကောင်မလေးလာဘူးဘိုးထားပြီဝနာတလုံးထုတ်ပေးထားတယ်တသားရေတော့အငိုက်ဖမ်းပြီတန်းပစ်ခဲ့တယ်ဒါပေမဲ့ကက်ကြီးကလည်းကောင်းလုံးနေပြန်နော်ဝနာတလုံးထုတ်ထားပြီတသားရှိကိုဖြုတ်ချထားတဲ့ကက်ကြီးရသွားပြီကက်ကြီးတွတ်နေရောပဲကွာဒီနေ့နော်တော်တော်ပြည့်အထွေနေနေရာကိုရောက်ပြီသားဖြင့်ချမယ်ညအိတ်တာအိတ်ပါပါနေမအိတ်ညမအိတ်ထွေးနေရလားမသိဘူးပြန်နော်ဟောင်းမာတဲ့သာသာကြီးကကြီးရဲ့မထင်မှတ်တဲ့ကျွန်တော်တို့ညာလိုင်းထဲကိုထိုးထည့်သွားခဲ့တာပြန်နော်လက်ဟုတ်လားကိုချုပ်ကြီးလက်ဟုတ်ပါနော်ကျွန်တော်တို့ကကြီးရဲ့နိုင်ပြီကွာအမှန်ဆိုဝနာညီကိုလိုနေခဲ့တာပါတဲ့ဟုတ်ကဲ့ပါကိုရဲ့ဖန်တွေကိုမြည်သူမဆိုအားပေးလို့ရပါတယ်နော်စော်လေးတွေမရှိဘူးလားအိုက်တော့ရေတဲ့မင်းကကို့မှာစော်ရှိတာကိုဘလို့ဖြစ်လို့စော်လေးတွေမရှိဘူးလားလောက်နာတော့လို့ကျောင်းသားနဲ့ကရုံးလေးအတွဲမခတ်ဘူးလားဗျာတဲ့ပွဲမရှိသေးတာပါနော်ရှိရင်တော့ခတ်ကြပါလေဗျာယာသာကြီးကလည်းတဲ့ဘောင်းပြီးအနီကြိုက်တယ်တဲ့ဟုတ်ကဲ့ယာသာကြီးကတော့ကျွန်တော်တို့အနီအောင်ဖက်ရှင်ဟိုမှာတော်တော်ကြိုက်တာပါနော်ကျွန်တော်တဲပွဲရှိလားအကိုတဲ့ဒီညကအခုခတ်နေတာတဲပွဲပါဗျာကျွန်တော်တို့ပိုစတာတွေကတင်လို့မရလို့မတင်တာပါနော်အစင်းရက်ကြီးစိမ့်နေတာကတပန်းတာတယ်ဟုတ်တယ်ဗျာနော်ဘာဖြစ်လာလဲအနေထားကိုကြည့်ဗျာတပွဲတပွဲနိုင်တယ်လို့စဉ်းစားရလို့ဖြစ်မှာအကြောင်းကြားလို့မျိုးဆွကျင်ကောင်းပါလေနော်ကျွန်တော်တို့ကက်ကြီးလည်းပင်မန်းသွားပြီဗျာနော်ဟုတ်တယ်ဗျာဒီဂုံခွင်တွေကကျွန်တော်တို့စိတ်ငြိမ်နေတဲ့လူကတပန်းတာတာပဲနော်ကျွန်တော်တို့မင်္ဂလာပါတဲ့ကိုမင်္ဂလာအကိုမင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါညီလေးရေနော်ကဲအမှတ်ကတော့လက်ဟုတ်ပါဂုံဝင်ဆိုတော့ကျွန်တော်တို့ပြောလို့မရဘူးဗျနော်ဘာမဆိုဖြစ်သွားနိုင်နေဗျဒီညကောင်းကောင်းပွဲရှိလားအကိုတဲ့ကောင်းကောင်းပွဲကတော့ဆက်ပွဲပဲရှိမှာဗျတဲပွဲမရှိပါဘူးနော်ဟောင်းပါတယ်ကွာသာသာကြီးထောက်ပြလိုက်ပြီဝေးတယ်ဗျနော်ကျွန်တော်တို့
လေးစားပါလေကကြီးရေတဲ့တက်လုံးနဲ့စကားပြောတယ်တဲ့ဟုတ်တယ်ဗျာနော်အဲအနေထားတော့တော်တော်မောနေတယ်နော်ကျွန်တော်တို့အမကဟုတ်လက်ပါကိုပကင်စီကအာဖိုက်တယ်တကယ်စစ်တယ်နော်တဲ့ဝယ်ယူအားပေးကြပါလေကြော်ကြီးမနှောင့်နဲ့တော့ကြော်ကြီးမနှောင့်ပါနဲ့ကွာတော့နော်ကဲဟုတ်လက်ပါဗျာနော်အမကတော့ဟုတ်လက်ပါကောင်းစားလေးကဘာ။ဟိုက်။ကဲဝနာတလုံးထုတ်ထားတယ်။သာသာကြီးရှေ့ကိုဖြုတ်ချတာမြင်သွားခဲ့ပြီနော်ချင်းလုံးက။သာသာကြီးຢာသေးတယ်။နောက်ကိုထောက်ပြထားပြန်ပြီဗျာနော်။ကက်ကြီးပဲ။ပြန်ထောက်ထားတယ်။ဝေးသွားခဲ့ပါတယ်။လက်ဟုတ်ပါအမှတ်ကတော့ကျွန်တော်တို့။အေးအေးနေမလား။ကျွန်တော်အမှတ်လည်းဖတ်ပေးအောင်လေတဲ့။သာသာကြီးကိုကြားသွားရင်တဲ့အားရှိအောင်လို့တဲ့အေးပါကွာဇော်မင်းထေးရေညီလေးအားပေးတာတသားကြီးကတသားကြီးနဲ့မကပါဘူးလို့သုံးလေးနိုင်ငံလုံးကတိတော့မှာပါလို့အားကြီးနဲ့နော်ဖြေးပေးပါအောင်နဲ့အတိတ်ကကောင်လေးဟုတ်ကဲ့မေးပေးပါပစ္စုပန်အကြောင်းနေရောနော်အတိတ်ကကောင်လေးပစ္စုပန်အကြောင်းနေကိုမေးလို့ရပါတယ်ဖြေးပေးပါမယ်နော်ကျိုးသားထားညီလေးတဲ့ကက်ရေဟုတ်ကဲ့ပါလို့မနှက်ဖန်တဲပွဲရှိလားရှိပါတယ်နော်တသားကြီးတဲ့ပြစ်တိုင်းအဝေးအားများနေတယ်ဟုတ်တယ်ဗျချစ်ချိုင်လည်းမလို့ဘူးပြကက်ကြီးကလိုက်အားကောင်းတယ်ကျွန်တော်တို့တကူကတအားရုပ်ဆိုးတယ်နော်တရုပ်လေးမင်္ဂလာပါလို့ဖားတွေပဲရိုက်မိနေတာတာရှိ့ကိုဖြုတ်ချလာပြီကဲကျွန်တော်ပြောသလိုပဲရှစ်ချိုင်မလို့ဘူးပြကက်ကြီးကနောက်နေချမှာပဲအမှန်ရဖို့အများမယ်ကဲအဲ့ဒါကြောင့်ဟိုမှာတတကြီးနောက်ကိုပဲထောက်ရတာပါနော်ရှစ်ချိုင်လုံးဝမလွတ်တာကဲပိုက်မကျော်ခဲ့ဘူးဗျာ11ဟုတ်ပါဗျာနော်တသားကြီးတို့နောက်ထပ်တမတ်ထက်ဆက်လက်ပြီးရရှိတာဖြစ်ခဲ့တဲ့တော့ကျွန်တော်တို့အမတ်ကတော့1ဟုတ်ပါရန်လုံးလို့မရတော့ဘူးဗျာနော်အမတ်1ဟုတ်ပါ1ဟုတ်ပါနော်ကိုပကင်ဖန်မှာကိုဖြိုးရေမင်္ဂလာပါနော်တဖန်တော့ပြန်မခင်ပြသေးနဲ့ဗျာအားကြီးနဲ့နော်မှုတ်ကြီးကိုပြပေးပါလားမှုတ်ကြီးကဘီယာတောက်နေတယ်တော့နော်မောင်ကြီးအောက်မှာဟောမောင်ကြီးကအဲ့မှာတော့အောက်မှာဘီယာတောက်နေတယ်သူမောင်ကြီးကိုပြပေးပါတဲ့အေးကြည့်လိုက်အောင်မယ်ဆက်ပြီးအမကြီးကြီးကွာမင်းကမောင်ကြီးပါအောင်နိုင်ဆိုးတဲ့အောင်နိုင်ဆိုးဆိုတော့ဒါမင်းအရင်ကမှုတ်ပေးခဲ့တဲ့လူဖြစ်မှာပေါ့တရုတ်လေးညီလေးမင်္ဂလာပါလို့တရုတ်လေးရေအမကင်းနဲ့ကက်ကြီးနဲ့ဂုံချရမှာတဲ့အစုံကင်းရောင်းတော်မှလောက်မှာမဟုတ်ဘူးလို့ဂျင်းဂျင်းနဲ့တူအောင်ဂျင်းမထည့်ပါနဲ့ကဲတိုင်းဝခေါ်ထားပါတယ်ဗျာနော်ကက်ကြီးနိုင်ရမယ်ကွာတဲ့ဟုတ်ကဲ့ပါတန်လင်းဦးရဲ့ကြည့်စုံပါလိမ့်နော်ကျောင်းသားလေးရှုံထားတဲ့ခိုင်း15နှစ်သားလေးကိုတဲ့ကက်ကြီးနဲ့ဝမ်းဝမ်းဂုံတည်ပေးလိုက်ပါဟုတ်ကဲ့ပါညီကက်ကြီးဘက်ကထွေနီပြည့်ပြီးတော့ဖစ်ဖြစ်တာနဲ့ထိုင်းမြန်မာပွဲလေကြည့်ရမှာပါနော်ဘာမဆိုဖြစ်သွားနိုင်နေလဲဟုတ်တယ်ဗျကိုဖို့တီနော်ကိုဖို့တီမင်္ဂလာပါကိုပကင်ဆက်ပွဲမခတ်ဘူးလားတဲ့ကိုပေါ်ရင်ကျွန်တော်မဆော့ပါဘူးနော်ကျွန်တော်တို့မပကင်ကတဲ့ဟိုဟာရောင်းတီရာရောင်းလို့ဖြတ်ပေါက်ချုပ်မလုပ်ပါနဲ့တော့ကက်ကြီးနိုင်ပါသေးတဲ့မုံမာသားလေးကိုကြော်ဟုတ်ကဲ့ပါပြေးပါလေနော်ကက်ကြီးကြိုးစားထားပါအမြင်အားပေးနေပါလေဟုတ်ကဲ့ကျေးဇူးတင်ပါလေအားကြီးနေလို့တဲ့ထဲမပြောရင်တဲ့ရပြီဗျာတဲ့အေးပါလို့ကကြီးကြိုးစားထားတယ်အမြင်အားပေးတော့ဟုတ်ကဲ့ပါမှုတ်ကြီးဒုတ်စီးမသွားဒုတ်စီးမလားလို့တော့ဟုတ်တယ်တော့မှုတ်ကြီးကတော့ဘောဒီချဲပေါက်တယ်ဆိုတော့ဆိုတော့ရင်မနောက်ပါနဲ့ဦးစားမလာပါဘူးဗျာတော့ချစ်လေးရဲ့အကိုတဲ့မနှက်ဖန်ပွဲကြဘယ်လိုပေါက်လဲတဲ့အဲ့ပွဲကလောလောဆယ်တော့မတည်သေးဘူးဗျာတော့ကြီးကတော့ကကြီးတို့ဘက်ကြောမှရမယ်ဗျာနေရပေးရမလားအလောဟုတ်ကဲ့ဘောဒီကြာဟွာလာဟိုကိုတရေကိုပြောတာလားမဟုတ်ပါဘူးဟုတ်တယ်ဘောစီဟုတ်တယ်အော်9000ဘောစီ9000စွန်းနာလူယူထားတယ်ရာယူပါဟုတ်ကဲ့ဘောစီဟုတ်ကဲ့သူအေးကြီးလို့လို့တဲ့အမဘောစီလည်းပါမလားဆိုလို့တဲ့ဟာဟာဘောစီဟာကက်ကြီးရတာသေးတယ်เฮ้ยว้าวดนลงมาเลยกว่าอะไรเนี่ยเนาะพอยต์11ผิดตัวแก่พี่เนาะจรเราอมัดก็รอพอยต์11มากูตายจองซาลีเนี่ยกัดจี้กงสู่บดุตาเนี่ยกัดจี้เนี่ยจองซาลีเนี่ยจรเราตะพัดสีไม่ส่ออูเปียเนาะ
။ဒါကြတော့နှစ်ယောက်ရှင်ပြန်ပြီးစော့ကြည့်မှာစားပစ်အားတွေမှာစကားပြောမယ်ဗျာနော်။တိုင်းကြီးဆုံးပြတ်လို့ကြဆင်မပြေဘူးဗျာ။စားပစ်လေးတွေကြကွာလေး။အေးစေ။ကကြီး။နောက်ကိုထောက်ထားတယ်။ဝနာတစ်လုံးထုတ်ထားပြီ။သသားကြီးနောက်ကိုပြန်ထောက်ပြီဗျာနော်။ကကြီးရသေးတယ်။ point 4ဘက်မှာအမှတ်ကတော့။သသားကြီးရသွားပြီ။နောက်ကိုပြန်ထောက်ထားတယ်။ရှေ့ချမလို့လို့နေနော်။နောက်ကိုထောက်ထားခဲ့တယ်။သာသားကြီးຢာသေးတယ်ရှေ့ကိုဖြုတ်ထားတယ်ကကြီးခေါင်းလိုက်တော့ကအုံကောက်သွားတာလေးတွေကျန်ကျန်ကကြီးပြန်ຢာသေးတယ်သာသားကြီးຢာသေးတယ်ຢာသေးတယ်ကကြီးပဲအဲလူနေတယ်လူလူလူကိုလူလူနဲ့ဒိုးလို့ဝေးသွားခဲ့တယ်ဗျာเนาะကျွန်တော်တို့ပြီးဆုံးကဲမှတော့ပြီးဆုံးသွားခဲ့ပါပြီเนาะကျွန်တော်တို့ကကြီးကတော့ကျွန်တော်တို့15မှတ်ဝနာတို့ကတော့17မှတ်နဲ့ပဲဝဲကတော့ကကြီးအနိုင်ရလက်နဲ့ပဲအဆုံးသတ်သွားတာဖြစ်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗျာเนาะကျွန်တော်ပေလီကိုလိုင်းအရှင်နဲ့ကူညီပေးကြတဲ့တယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ဂိန်းကစားတာဝနာပါနဲ့ညီကိုတွေရှိခဲ့မယ်ဆိုရင်လည်းเนาะကျွန်တော်တို့ဂိန်းကစားခဲ့တာဝနာပါနဲ့ညီကိုတွေဆိုရင်လည်းကျွန်တော်တို့ရဲ့စင်ပြိုအေဂျင့်မှာဝင်ရောက်ကစားလို့ရပါတယ်စင်ပြိုအေဂျင့်ကညီမလေးတွေမမကြီးတွေကတော့เนาะကျွန်တော်တို့တကားမရှိဒါမရှိကြိုးစိုးနေမှာပါဝင်လုံဝင်ထွက်လို့ထွက်ပါဗျာเนาะနှစ်ပွဲလားကပ်လူကဲဒီပွဲကကျွန်တော်တို့နှစ်ပွဲတယ်ဗျာเนาะနောက်ထပ်တစ်ပွဲနဲ့ထက်ဆင့်တစ်ဖန်ပြန်လာခဲ့မယ်ဗျာเนาะအားလုံးပဲချစ်စွာသောပရိသတ်ကြီးရေရင်ကုန်စိတ်လို့ရှာစွာနဲ့အဆောင်မြှကြည့်ရှုပေးပါဒါနှစ်ပွဲဆိုတဲ့အတွက်ကတော့အကကြီးလေ train အားတွေတက်လုံအားတွေတော်တော်ပြည့်မှလာလင်စားဖို့ကခက်ဟွာလွယ်မယ်ဗျာဒီတိုင်းဆိုမလွယ်ဘူးเนาะခဏနားအောင်เนาะเออฉันน้ํามันเนาะโอเคขณะน้ํามั้ยไม่ลุกไม่ลุกยายขณะน้ําโอเครอบต่อไปก็ด่าตะตายีดูอ่ะไม่ลุกเนี่ยเด้ดาวสู่ได้ด้วยกะจี้ก็เลยไม่ลุกป่าวอูเด้ดูขณะนี้น้าพี่ด่าเนี่ยแท้สอดไปบ่ามั้ยเด้เปียเนาะอารมณ์ของดูไปเจซุติมาเด้จนเราเนี่ยดูนอกแท้ด่าดุติยาป่วยกูတော့จนเราเนี่ยดูเสร็จแล้วพี่ส่องเหมียวจี้ชูจ้าอ๋อครับอารมณ์เมย์บ่ายๆมาวันเอาจี้ชูได้เดียวชิงใหญ่ดูไปเจซุติมาเด้กวนโจอุเยมิงคลาบ่าเนาะကကြီးနိုင်သွားပြီဝမ်းတာပါတယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ဗျာเนาะထပ်တူပါပဲเนาะ